မွန်ပြည်နယ်အတွင်းမှာ2018ခုနှစ်ဇူလိုင်လအထိတိုင်ကြားစာပေါင်း1800ခန့်ရှိနေပြီးအဲ့ဒီထဲမှာမြေယာကိစ္စတွေနဲ့ဌာနဆိုင်ရာတွေကိုတိုင်ကြားထားတဲ့အမှုတွေလည်းပါဝင်တာဖြစ်ပါတယ်။အဲ့လိုတိုင်ကြားတဲ့ထဲမှာတရားစွဲအဖွဲ့အစည်းတွေဖြစ်တဲ့ရက်တက်ဖွဲ့ဥပဒေရရှိနေတဲ့တရားသူကြီးတွေကိုပြည်သူတွေကအများဆုံးတိုင်ကြားတယ်လို့မွန်ပြည်နယ်ဥပဒေရေးဆိုင်ရာကော်မတီဥက္ကဋ္ဌကပြောပါဗျ။တိုင်ကြားခံရတဲ့ဌာနဆိုင်ရာတွေခေါ်ယူပြီးတော့စစ်ဆေးနည်းမြန်းနေဆိုရင်ဘာလို့လဲ။အဲ့ဒီအပိုင်းကကျွန်တော်တို့အတွက်ကအင်တာဂျန်ဝေးစကြီးပါ။ဌာနဆိုင်ရာကတရားစွဲအဖွဲ့အစည်းတွေတော်တော်များများဟာတိုင်ခံရပါဘူး။ဥပမာရဲပေါ့။ဥပဒေရရှိတရားသူကြီးပေါ့။ဘတ်တော်အားကောင်းဖို့ဆိုတော့ကျွန်တော် MP တွေကကိုယ့်ရဲ့ဘိုးကိုကိုပိုင်ပိုင်နိုင်နိုင်တည်ဖို့လိုပါ။ဆိုတော့ကျွန်တော်အားကောင်းထုံထုံရပါတယ်။အဲ့လိုတိုင်ကြားခံရတဲ့တရားစွဲအဖွဲ့အစည်းတွေကိုပြည်နယ်လွှတ်တော်တွေမှာရှိတဲ့သက်ဆိုင်ရာရေးရကော်မတီတွေကစုံစမ်းမေးမြန်းမှုစစ်ခေါ်ပေမဲ့လာရောက်တာမရှိဘူးလို့လည်းပြောပါတယ်။ဒီတိုင်ကြားခံရတဲ့ဥပမာစခန်းမှုရှိမယ်၊မြို့နယ်မှုရှိမယ်၊ဥပဒေရရှိရှိမလားပါ။ဘာလို့လာရောက်မလဲဆိုတော့သူတို့ရဲ့အကြောင်းပြချက်နဲ့စာတစ်ချောင်းတော့ reply လုပ်ခိုင်းတယ်ကျွန်တော်ဆိုလို့ပါဆိုတော့သူတို့ကဒီလိုမလာဘူးဆိုရင်လွတ်တော်ကို neglect လုပ်တာလွတ်တော်ကို neglect လုပ်ရင်ပြည်သူကို neglect လုပ်တယ်လို့ကျွန်တော်ကတော့အဲ့လိုတတ်မှတ်တယ်ဒီမိုကရေစီစနစ်ကိုအကောင့်တွေဖော်ရမှာဥပဒေပြည့်ရေးလွတ်တော်အားကောင်းဖို့လိုနေတာဖြစ်ပြီးအဲ့ဒီလိုအားကောင်းဖို့အတွက်သက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်တွေကမိမိတို့ရဲ့တာဝန်ဝတ္တရားတွေကိုသိရှိဖို့လိုတယ်လို့ပြောပါတယ်ခင်ဗျာ။